ရှမ်းပန်ကောင်းကြီးရွာမှာရှိတဲ့လေယာမြေတွေမှာကြားကောင်းတဲ့အီတုံးလုံးကုမ္ပဏီတို့ကကြောင်မီးတွေတူဖို့ခဲ့ရမှာတဘာပအဝင်ချင်ထိခဲ့ပျက်စီးကုန်လို့ဒေသခံတောင်သူလယ်သမားတွေဆုံရှုံနေတာမှုတွေရှိနေပါတယ်ခွန်စောဦးကဒီသတင်းပေးပို့ထားတာပါရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်တာပုံကြီးရွာအုပ်စုနားလျံမန်ကောင်းကြီးရွာကဒေသခံတိုင်းရင်းသားတွေစိုက်ပျိုးစားတောင့်နေတဲ့လေယာမြေတွေပေါ်မှ
ားတွေမှာလည်းနင့်နာဆုံးရှုံးမှုတွေနဲ့ကြုံတွေ့နေရပါတယ်ဒီကံဖြစ်သွားတဲ့နေရာမှာတော့အစတော့ကတော့လေကွက်ဖြစ်တယ်သူတို့ကြုံပြီးတော့ကုမ္ပဏီနဲ့လာတူးတာအဲ့လိုကံဖြစ်သွားတာကျွန်တော်တို့ရဲ့တဘောကလည်းပျက်စီးတော့ပေါ့ဒီရေကံမှာလည်းသူတို့ပြန်မဖို့ဘူးဆိုတော့ကျွန်တော်တို့ဘယ်လိုဆိုင်စားမှာလို့အများကြီးနစ်နာတော့ပေါ့ထိခိုက်တော့ပေါ့ကုမ္ပဏီတွေအနေနဲ့ကြောင်မီးတွေတူးဖို့ရမှာဆုံးရှုံးတော့တဲ့လေယာဉ်မြေတွေအတွက်နစ်နာချင်းမရကြတဲ့လေသမားတွေလည်းရှိနေပါတယ်ပေစာရှိတဲ့နေရာမှာပဲကြောက်ချေးပေးရဒါကြောင့်မလို့ဟိုကရုပ်ချေးမပေးတဲ့မိနေရာတော့ဧက20ကျော်ရှိရဲ့ကြောင်မီးတွေတူးဖို့ရကထွက်ရှိလာတဲ့မြေသားတွေကိုအနီးနားမှာရှိတဲ့ရေချောင်းကစွန့်ပစ်ခဲ့တာကြောင့်ရေစီးချောင်းတွေပြောင်းလဲကုန်ပြီးမိုးရီမှာဆိုရင်ချောင်းတစ်ချောင်းမှာစိုက်ပျိုးထားတဲ့လက်ကွက်တွေရေနစ်မြုပ်ကုန်တယ်လို့သိရပါတယ်အဲ့လိုရေချောင်းထဲမှာဖိုရင်ဖိုရင်ဖိုရင်တဲ့ရေချောင်းကလည်းဟိုအချောင်သွားပြီးတော့ရေချောင်းကလည်းပြက်တယ်ဒီလိုမိုးတွင်းမှာဆိုတော့ရေတက်လာရေကမ်းပင်နာပြိုလဲရလေပြိုလဲပြီးတော့ကျွန်တော်တို့လေကွင်းလဲပါတော့လေယာဉ်မြေတွေပေါ်မှာလဲကြောင်မီးတွေရဲ့အကျဉ်းကျန်တွေကိုစွန့်ပစ်ခဲလို့ဒေသခံတောင်သူတွေစိုက်ပျိုးစားတတ်ဖို့ခက်ခဲနေပါတယ်ဒီဖက်ကမီကြောင်မီးတွင်းနဲ့အပေါ်ကကြံထားတယ်ဘာမှမစက်ရဘူးဒီကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာတာဝန်ရှိသူတွေကလာရောက်စစ်ဆေးခဲ့တာတွေရှိခဲ့ပေမဲ့လက်ရှိချိန်ထိတော့ဘာမှထူးခြားမလာသေးဘူးလို့ဒေသခံတွေကပြောပါတယ်ကျွန်တော်ခွန်စောဦးပါ